မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။တောင်မူက MIG 29စစ်တိုက်လေယာဉ်မောင်းသူစစ်ကောင်စီလက်အောက်ခံလေတပ်ဗိုလ်ကြီးတီဟန်ထွန်းရဲ့နေအိမ်မိရှုခံရပြီးမိသားစုဝင်တွေအားလုံးမနေရဲတော့ပဲတက်သေးကိုပြောင်းရွှေ့နေရပါပြီ။ဟောမလင်းမြို့စစ်အာဏာရှင်တုတ်ကြရေးဆန္ဒပြတပိတ်ခေါင်းဆောင်ကိုကျော်ဝင်းစိန်ကိုအကြမ်းဖက်စစ်ကောင်စီတပ်ကဖမ်းဆီးခဲ့ပြီးအသက်အန္တရာယ်ဆိုးရိမ်နေရတယ်လို့ဆိုရတယ်။ဝိုင်းမော်မြို့နယ်အင်ဝိုင်းရံကျေးရွာကအကြမ်းဖက်စစ်ကောင်စီနဲ့ပြည်သူစစ်ဂိတ်စခန်းကို KIA ကနေတိုက်ခိုက်ရှင်းလင်းခဲ့ပြီးလက်နက်တွေပါတင်စီရရှိထားတဲ့သတင်းပါဝင်။ဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့ပဲခူးတိုင်းတန်ကူးမြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့လေတပ်က MIG 29စစ်တိုက်လေယာဉ်မှုဗိုလ်ကြီးတီဟန်ထွန်းရဲ့နေအိမ်ဟာဩဂုတ်လ2ရက်နေ့ညပိုင်းမှာမီးရှို့ခံရတယ်လို့သိရပါတယ်။အဲ့ဒီအတွက်မိသားစုဝင်တွေဟာမနေရဲတော့ပဲတက်သေးကိုပြောင်းရွှေ့နေရပြီလို့ဒေသခံတွေစီကနေသိရပါတယ်။မီးရှို့ခံရတဲ့အတွက်အိမ်အောက်ထပ်တစ်ခုလုံးမီးလောင်ကျွမ်းသွားတယ်လို့လည်းဒေသခံတွေနဲ့တော်လှန်ရေးရဲဘော်တချို့ကဆိုကြပါတယ်။ဩဂုတ်လ2ရက်နေ့ည17နာရီလောက်မှာတောင်ကူမြို့ဆက်ရှင်လမ်းရက်ကွက်20မှာရှိတဲ့စစ်ကောင်စီလက်အောက်ခံဗိုလ်ကြီးတီဟန်ထွန်းရဲ့နေအိမ်ကိုတောင်ကူမြို့ပြပျောက်ကြားတပ်ဖွဲ့တစ်ခုကနေဝင်ရောက်မီးရှို့ခဲ့တာဖြစ်တယ်လို့ဆိုပါတယ်။တောင်ကူမှာလူငယ်တွေဖမ်းဆီးခံရမှုအပေါ်လက်တုံ့ပြန်တဲ့အနေနဲ့မီးရှို့လိုက်တာဖြစ်ပြီးအဲ့ဒီဗိုလ်ကြီးတီဟန်ထွန်းဟာမိသူတွေကိုတပ်ဖြတ်နေတဲ့ MIG 29လေယာဉ်မှုတဦးဖြစ်တယ်လို့လည်းဆိုထားပါတယ်။အခုတော့ဗိုလ်ကြီးတီဟန်ထွန်းရဲ့နေအိမ်ဟာလူမရှိတော့ပဲအိမ်သားအားလုံးတက်ထဲမှာပြောင်းရွှေ့နေထိုင်ကြတယ်လို့သိရပါတယ်။ဥမြင့်တောင်းရဲ့သားလေတပ်ဗိုလ်ကြီးတီဟန်ထွန်းအိမ်မနေ့ညကမီးရှို့ခံရတာပါအိမ်အောင်ထက်မီးလောင်သွားပြီးတအိမ်လုံးလောင်ဖို့ကိုအသိမြန်သွားတဲ့အတွက်လူတော့ထိခိုက်မှုမရှိပဲအခုတော့သူတို့အိမ်ကလူတွေတက်ထဲမှာပြောင်းနေကြပြီဖြစ်တယ်လို့ဒါဟာတောင်ကူမှာလူငယ်တွေကိုစစ်ကောင်စီတပ်ကနေ့စဉ်ဖမ်းဆီးနေတဲ့အပေါ်လက်တုံပြန်တာဖြစ်တယ်လို့တောင်ကူမျိုးပြပျောက်ကြားရဲဘော်တို့ကပြောဆိုထားပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းကသတင်းကိုကြည့်အောင်ပါစကိုင်းတိုင်းမုံရွာမန္တလေးကားလန်တလျှောက်အကြမ်းဖက်စစ်ကောင်စီရဲ့38စီးပါစစ်ရင်တန်းဖျက်ဆီးမှုအတွက်ကင်းမုံတွေချထားတဲ့အချိန်6ဦး PDF ကနေရာ5ခုမှာမိုင်းခွဲတိုက်ခိုက်လိုက်ပြီးတော့စစ်ကောင်စီဘက်ကအယောက်20ထက်မနည်းသေဆုံးသွားတယ်လို့6ဦး PDF ကသတင်းထုတ်ပြန်ထားပါတယ်ဩဂုတ်လ2ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်ဖွဲ့ဝင်60နီးပါးပါတဲ့တံပြားကစစ်ကား2စီးဟာမုံရွာကနေထွက်ခွာလာပြီးမုံရွာမန္တလေးကားလန်တလျှောက်ကင်းမုံတွေခြားထားခဲ့တာပါအဲ့ဒီနောက်ခင်မုံရွာနဲ့အောင်ချမ်းသာရွာကြားမှာရှိတဲ့ကင်းမုံ၃ခုကိုပရိသာမိုင်း၂တွဲရှေ့ထွက်မိုင်း၁လုံးလို့နဲ့ဖောက်ခွဲရမှာစစ်ကောင်စီဘက်က6ဦးနဲ့အထက်သေသွားတယ်လို့6ဦး PDF ကထုတ်ပြန်ထားပါတယ်ဒါအပြင်အောင်ချမ်းသာရွာနဲ့6ဦးမြို့ကြားမှာရှိတဲ့ကင်းမုံ၂ခုကိုပရိသာမိုင်းတွေနဲ့ဖောက်ခွဲရမှာလဲစစ်ကောင်စီဘက်က14ဦးသေသွားတယ်လို့6ဦး PDF ကဆိုပါတယ်အလားတူစကိုင်းမျိုးဘက်ကနေမုံရွာကိုထွက်ခွာလာတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့စစ်ကား38စီးပါထောက်ပို့ရင်တန်းကိုပရိသာမိုင်းတွေနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ရမှာလဲစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေရှိနိုင်တယ်လို့ချောင်းဦး PDF ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီလိုမိုင်းခွဲတိုက်ခိုက်မှုတွေကိုတော့ချောင်းဦးမြို့နယ်ပကဖရဲ့ဦးဆောင်မှုနဲ့ချောင်းဦး PDF တပ်ခွဲ၄အပါအဝင်တပ်ခွဲ၁ရဲဘော်တွေကနေတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။အခုတခါကချင်ပြည်နယ်ကသတင်းကိုဆက်ချင်ပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ဝိုင်းမော်ကံပတ်ဒီကားလန်းအင်ဝိုင်းရံကျေးရွာအနီးမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့ပြည်သူစစ်တွေစခန်းကျတပ်ဆွဲထားတဲ့ဂိတ်စခန်းကို KIA တပ်ဖွဲ့ကနေဩဂုတ်လ2ရက်နေ့မနက်ပိုင်းမှာတိုက်ခိုက်ရှင်းလင်းခဲ့တဲ့အပြင်လက်နက်အချို့ပါတင်စီရမိခဲ့တယ်လို့ကချင်သတင်းရင်းမြစ်တွေစီကနေသိရပါဗျ။အဲ့ဒီလိုတိုက်ခိုက်တဲ့အချိန်စစ်ကောင်စီလက်ဝေကံပြည်သူစစ်တပ်ဖွဲ့ဝင်တွေဟာထွက်ပြေးသွားတယ်လို့အဲ့ဒီစခန်းတွင်းမှာသွေးကွက်တွေကျန်ရှိခဲ့ပြီးလက်နဲ့ခဲရန်အချို့ပါတင်းစီရမိခဲ့တယ်လို့ဆိုပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီဘက်ကစခန်းကိုတိုက်ခိုက်ရှင်းလင်းပြီးတဲ့နောက်စစ်ကောင်စီနဲ့ပြည်သူစစ်ဘက်ကအသေးဆုံးစည်းရင်းနဲ့တင်းစီရမိတဲ့လက်နဲ့အရေးအတွက်ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကအတည်ပြုထုတ်ပြန်ခြင်းမရှိသေးပါဘူးဝိုင်းမော်မြို့နယ်ဟာ KIA အမှတ်5တပ်မဟာနယ်မြေဖြစ်ပြီးအကြမ်းဖက်စစ်ကောင်စီတပ်လီစုပြည်သူစစ်ပူးပေါင်းအဖွဲ့က KIA စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ KIA ကလည်းစစ်ကောင်စီတပ်နဲ့ပြည်သူစစ်ဂိတ်စခန်းတွေကိုပြန်လဲတိုက်ခိုက်နေတဲ့အတွက်ကြောင့်တိုက်ပွဲတွေပြင်းထန်နေတယ်လို့လည်းသိရပါတယ်ခင်ဗျ
ဒီတစ်ခါစကိုင်းတိုင်းဒေသကြီးခန်းနီခိုင်ဟ ோம் လင်းမြို့စစ်အာဏာရှင်ပြုတ်ကျရေးဆန္ဒပြတဲ့ဘိတ်ခေါင်းဆောင်ကိုကျော်ဝင်းစိန်ကိုအကြမ်းဖက်စစ်ကောင်စီတပ်ကဩဂုတ်လ၁ရက်နေ့မှာမန္တလေးမြို့အတွင်းဖမ်းဆီးခဲ့ပြီးတော့အသက်အန္တရာယ်ဆိုးရိမ်နေရတယ်လို့သိရပါတယ်။ဟ ோம் လင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရဲ့ထုတ်ပြန်ချက်မှာကိုကျော်ဝင်းစိန်ဟာမန္တလေးမြို့စေကံတခုမှာစေကူတဖို့စောင်းဆိုင်နေတဲ့အချိန်စစ်ကောင်စီတပ်ဖွဲ့ဝင်တွေကလာရောက်ဖမ်းဆီးသွားတာဖြစ်တယ်လို့သိရပါတယ်။ကိုကျော်ဝင်းစိန်ဟာမည်သည့်ပြစ်မှုမှကျူးလွန်ခဲ့ခြင်းမရှိဘဲအခုလိုမတရားဖမ်းဆီးချုံနှောင်မှုအပြင်ညှဉ်းပန်းနှိပ်စက်မှုတွေပြုလုပ်ခဲ့ရင်တော့ပြုလုပ်သူတို့အနေနဲ့တာဝန်ခံရမှာဖြစ်တယ်လို့ဟ ோம் လင်းပါအဖကထုတ်ပြန်သတိပေးထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကကိုကျော်ဝင်းစိန်ကိုဩဂုတ်လ၂ရက်နေ့ကမန္တလေးလေစိတ်ကတဆင့်ဟ ோம் လင်းမြို့စစ်ကြောရေးတခုကိုပို့ဆောင်ဖမ်းဆီးထားတယ်လို့လည်းသိရပါတယ်ခင်ဗျာ။အခုတခါအမေရိကန်နိုင်ငံနယူးယောက်မြို့ NYCBC အဖွဲ့က UCB အကြမ်းဖက်စစ်ကောင်းဆောင်လူသက်တောင်မင်းအောင်လိုင်းနဲ့အကြမ်းဖက်အာဏာသိမ်းအဖွဲ့ကိုကုလသမဂ္ဂနဲ့နိုင်ငံတကာကအပြင်းထန်ဆုံးအရေးယူဖို့ပြပရောက်မြန်မာတွေကဒီကနေ့မှဆန္ဒပြကြပါတယ်။မင်းအောင်လိုင်းဦးဆောင်တဲ့အကြမ်းဖက်အောက်တန်းစားလူရုံမှအဖွဲ့ကိုအရေးယူပြီးတော့မြန်မာပြည်သူတွေရဲ့အသက်ကိုအလင်းအမြန်ကာကွယ်စောင့်ရှောက်ဖို့နယူးယောက်မှာရှိတဲ့ကုလသမဂ္ဂဌာနချုပ်ရှေ့မှာပြပရောက်မြန်မာတွေကဆန္ဒပြခဲ့ကြတာပါ။အဲ့ဒီဆန္ဒပြပွဲကိုတမ္မကြီးဥကြုံမိုးထွန်းတက်ရောက်ခဲ့ပြီးမိကွန်းပြောဆိုခဲ့ပါတယ်။ရက်ဆက်ကြမ်းကြုတ်တဲ့စစ်ကောင်စီတပ်ကိုဖျောက်ချဖို့ပြည်သူတွေအားလုံးစီးလုံးမှုလိုတယ်လို့လည်းတမ္မကြီးဥကြုံမိုးထွန်းကပြောပါတယ်။ကလေးတွေဒီစားကံဖြစ်ဖန်းစည်းတဲ့ဥစ္စာမျိုးတွေအထူးဖြစ်တယ်ပေါ့စိတ်မကောင်းမှုကောင်းတဲ့ဥစ္စာတွေကနေ့စဉ်တကူကအချိန်တိုင်းမှာအချိန်တိုင်းမှာဖြစ်နေတဲ့အဖြစ်ကြောင့်ပေါ့နော်ကျွန်တော်တို့ဒီတော်လန်ရင်အမြန်ဆုံးအောင်မြင်ဖို့ကြံရည်ကြည့်တယ်ဘာလို့လဲဆိုတော့ထောင်ထဲမှာရှိနေတဲ့လူတွေရောပြင်ပမှာရှိနေတဲ့အကုန်လုံးပေါ့နော်အားလုံးကကိုယ်စီကိုယ်စီနဲ့ဒုက္ခမျိုးမျိုးကြုံနေရတဲ့ဥစ္စာဒီလိုဒုက္ခတွေကိုပေးနေတာကဒီအကြမ်းဖက်စစ်တပ်ကပေးနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီထက်ပိုပြီးတော့စီလုံးညီညွတ်ပေးကြဖို့တော့လိုပါမယ်ကျွန်တော်ဒီထက်စီလုံးညီညွတ်ပြီးတော့ဒီတိုက်ပွဲကိုဒီတော်လန်ရေးကိုကျွန်တော်တို့အောင်မြင်အောင်ကျွန်တော်တို့ဆောင်ရွက်သွားဖို့လိုပါတယ်ကျွန်တော်အဲ့ဒီဆန္ဒပြပွဲမှာစေအုပ်စုကိုစာထုတ်ကန့်ကွက်တာတွေမလုပ်ဘဲကုလသမဂ္ဂလုံခြုံရေးကောင်စီကနေအရေးယူတာတွေလုပ်ဖို့အာတုဘီအ мян ဝင်ဖို့အမေရိကန်ရောက်မြန်မာတွေကတောင်းဆိုဆန္ဒပြခဲ့ကြပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တက်ကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ